နေတဲ့နေလေးတနေ့မှာတော့ Affle Flaren ဘုံတော်ရီဟိုက်တာလူပုအိုင်ဇာနဲ့တူရဲကောင်းဟီမဲတော့မိတ်ဆာပင်ရောနေနေပြီးတော့မြို့တော်ကိုပြန်လာကြပါ၏ဒီစနစ်တာခီးမှာမေးလို့မရတဲ့အမတ်တရားတွေပျော်စရာအခိုက်အတန့်တွေတောင်းကျမ်းခဲ့တာတွေတပုံဆိုပေမဲ့နှစ်ထောင်ရှိအသက်ရှိတဲ့ Flaren လိုနတ်ငယ်လေးအတွက်တော့ဒီစနစ်ဆိုတဲ့အချိန်လေးကခဏလေးပဲဖြစ်ပါ၏မိတ်ဆာပင်ရောနေနေပြီးသွားပြီဆိုပေမဲ့ရှေ့ဆက်ရှောင်းမဲ့ဘောအတွက်အလုပ်တစ်ခုရှာဖို့စဉ်းစားနေကြပြီးမင်းရဲ့အနာဂတ်ကတော့ခံမှန်းလို့မရတော့တဲ့အထိရှေ့သွားလိမ့်မယ်လို့ Free Win ရောဟီမဲကပြပါ၏တိုင်းသူပြည်သားတွေကလည်းရဲစွမ်းတက်တိနဲ့ပြည်စုံတဲ့သူရဲကောင်းအဖွဲ့ဝမ်မတ်တလာနဲ့ကိုကြိုဆိုကြတဲ့အပြင်ဘရင်ကိုရန်ရတော်မှမိတ်ဆာပင်ကြီးကိုချေမှုန်းပြီးကဘာကြီးကိုပြန်လည်ညှဉ်းညမ်းစေခဲ့တဲ့အတွက်မျိုးလယ်မှာသူတို့ရဲ့ရုပ်ထုတွေကိုလုပ်ပြီးဂုဏ်ပြုပေးပါ၏နိုင်ရောက်တော့လဲပျော်ပွဲရွှင်ပွဲတွေကိုတမျိုးလုံးအနှံ့စီတီကားကားကျင်းပနေကြသလိုခီးထွက်တော့ငွေဆယ်ပြားပဲပေးတဲ့ဘရင်ငါရဲ့ချောမောခံကြတဲ့ပုံဘယ်လိုလုပ်မလဲဆိုပြီးဟီမဲယာစိတ်ကြီးဝင်နေပါ၏သူတို့ရဲ့ဆယ်နှစ်တာခီးကပေါက်တက်ခဲ့ရတွေကိုပြန်ပြောရင်သူတို့ခီးလေးကအဆုံးသတ်သွားပြီဆိုပေမဲ့မင်းတို့နဲ့အတူတူစွန်းစားခန်းနဲ့ထွက်ခဲ့ရတဲ့အကြောင်းအယံဝမ်းသာမိရဲ့လို့ဟီမဲယာပြပါ၏တိုက်ဆိုင်ဆိုင်ဒီနေ့က250နေမှာတစ်ခါများမဲ့ကြဲကျွေးမဲ့ရဖြစ်နေပြီးကြဲကျွေးနေတဲ့ကောင်းကင်ကြီးကိုအားလုံးကအတူတူကြည့်နေကြပါ၏ဒါပေမဲ့မျိုးတွေကအလင်းအောင်တွေကြောင့်သိချမမြင်ရပဲ Free Win ကကြဲကျွေးတာကိုသိချမရမဲ့နေရာတစ်ခုကိုတည်ထားအောင်လို့နောက်250နေလိုက်ပြမယ်လို့ပြပါ၏နောက်နေ့မနက်ကိုရောက်တော့ Free Win ကနေရာအနှံ့မှာသူ့ဝါသနာပါတဲ့မော်ဆွမ်းအားတွေကိုလိုက်လံစုဆောင်းမှာမို့လို့တစ်ခါတလေတော့လာလဲပါမယ်ဆိုပြီးဟီမဲတို့သိချတာမနှုတ်ဆက်ပဲထွက်သွားပါ၏ဒီလိုနဲ့ပဲ Free Win တွေရောက်တရားဝင်တရားထွက်တနေဟောင်းတနေပြောင်းငွေမိုးဆောင်ရာသီတွေအလီလီပြောင်းပြီးဟိုလူကူညီဟိုထောင်ကြောင်းမိနဲ့နှစ်တရာလဲတပြည့်ပြည့်ကုန်လာပါ၏တနေ့တော့ Free Win ကအရေးနဂါးရဲ့ဂျုံနဲ့စင့်ခေါ်တာတစ်ခုခုလုပ်ဖို့ဆိုင်အောင်သွားမေးပေမဲ့မရှိပဲဆိုခါမှမိတ်ဆာဘရင်နန်းတော်ကရခဲ့တဲ့ဂျိုကြီးကိုဟီမဲသိမ်းတောင်းမလားလို့စဉ်းစားမိသွားပါ၏မကြခင်ကျဲကျွေးမရက်ကိုလည်းရောက်တော့မှမလို့တလက်စားတဲ့သွားယူဖို့အတွက်250လောက်နေမှ Free Win ကမြို့တော်ပြန်အောင်လာပါ၏အချိန်တွေတော်တော်ကြာနေပြီမို့လို့မျိုးကတော့တော်တော်လေးပြောင်းလဲသွားပြီးအသက်တွေကြီးလာလို့အဖိုးကြီးဖြစ်နေပြီဖြစ်တဲ့ဟီမဲကလည်း Free Win အောင်လာကြပါ၏အရင်ငကားရဲ့ကြိုကြောင့် Free Win မေတော့ဟီမဲကသွားယူပြပြီးလွှတ်ပစ်လိုက်လဲရတာပဲဘာလို့တိုင်းထားရလဲဆိုတော့မင်းကတော့ဘာစိမ့်မှမထားပဲငါစီအပ်ခဲ့တာဆိုပေမဲ့ငါအတွက်တော့အဖိုးတန်တဲ့မိတ်ဆွေတယောက်ကအပ်ခဲ့တဲ့အဖိုးတန်ပစ္စည်းမို့လို့ပြန်ပေးဖို့စဉ်းစားပြီးသားပါလို့ဟီမဲကပြပါ၏မျိုးလေကသူတို့ရဲ့ရုပ်ထုကိုခဏလောက်ကြည့်ပြီးတော့ကြဲကျွေးတာကိုသွားရှိဖို့အတွက် Free Win နဲ့ဟီမဲကလည်းဟိုက်တာနဲ့အိုင်ဂျန်စီကိုထွက်လာကြပါ၏ကြဲကျွေးဖို့ကစောသေးတယ်မဟုတ်ဘူးလားဆိုတော့ဒီကနေတပတ်လောက်သွားမှမို့လို့စောစောလာခေါ်လို့ Free Win ပြပြီးအဖိုးကြီးရဲ့အတွက်နည်းနည်းလောက်တွေးပေးဖို့ Free Win အောင်တင်ပေးနေရပါ၏တရွရွနဲ့ရှောက်လာကြရင်သူတို့အတူတူခီးထွက်ခဲ့တဲ့အရင်တော့အတိုင်းအရာအလုံးကအသေးအစမ်းတွေဖြစ်နေပြီးအရန်ပြော်ရတဲ့အချိန်တွေတော့အလုံးကပြန်တည်ရသွားကြပါ၏သူတို့ရဲ့အတူတူပြန်ဆုံနိုင်မဲ့နေ့ကိုအမြဲတမ်းစောင့်နေတဲ့ဟီမဲကသူ့ရဲ့နောက်ဆုံးခီးလေးကအရန်ကားတဲ့ခီးလေးတစ်ခုဖြစ်သွားလို့ Free Win အောင်ကျေးဇူးတင်ရင်ကြဲကျွေးနေတဲ့ကောင်းကင်ရောအလုံးတူတူကြည့်ခဲ့ကြပါ၏ဒီလိုနဲ့ရန်နှင်းရလောက်ကြတော့သူရဲ့ကောင်းဟီမဲကတည်ဆုံးသွားပြီးသူ့ရဲ့ဇာပနာကိုလည်းတိုင်းသူပြည်သားတွေအားလုံးကတက်ရောက်ကြပါ၏အချိန်အကြာရဲ့အတူရှိခဲ့တဲ့တင်ငယ်ချင်းတယောက်တည်ဆုံးသွားတာကိုနည်းနည်းလေးမှဝမ်းနေတဲ့ပုံမပေါ်တဲ့ Free Win ကိုလည်းပြည်သူတွေကအပြစ်တွေဝေဖန်လာကြပါ၏လူသားတွေရဲ့တက်တန်းတိုးတောင်းနေဆိုတာသူသိပေမဲ့10နှစ်ကျော်ကြောင်ခီးတဲ့အတူတူထွက်ခဲ့ကြပေမဲ့ဟီမဲအကြောင်းဘာမှမသိခဲ့သလိုသိအောင်လည်းမကြိုးစားနိုင်ခဲ့ဘူးဆိုတဲ့စိတ်နဲ့ Free Win ကမျက်ရည်တွေကျလာရဲ့ပါ၏အလုပ်တွေရှိနေတဲ့အကြောင်းဟိုက်တာကပြန်တော့မဲ့အချိန်မှာဟိုက်တာရောသိမှမကြဘူးလားလို့ Free Win ကမေးလိုက်ပါ၏ဒါပေမဲ့ဟိုက်တာကတော့သူတို့လိုသူရဲကောင်းအဖွဲ့ကတည်သွားရင်တော့ကောင်းကင်ဘုံမှာနေရမှာသိကြပါတယ်အဲဒါကြောင့်မင်းတို့နဲ့အတူတူတက်ခတ်ခဲ့တာပေါ့လို့ပဲဖြစ်သွားပါ၏နောက်ထပ်မော်ဆွားတဲ့စုမခီးထော်မှာလို့အိုင်ဇန်မေတော့အဲ့လိုမဟုတ်ပဲဒီတစ်ခါတော့လူရဲ့အကြောင်းကိုပို့ပြီးသိချင်ပြီးသူနဲ့အတူတူတက်ခဲ့ပါလို့ Free Win ကခေါ်ပေမဲ့အသက်အရွယ်ရနေပြီမို့လို့အိုင်ဇန်ကတော့ညှိလိုက်ပါ၏လူဘဝဆိုတာအသက်ကြီးမှအချိန်တွေကပိုပြီးရှည်လာတာမို့လို့တယောက်နဲ့တယောက်နောက်မှတွေ့မယ်ဆိုပြီးနှုတ်ဆက်ရင် Free Win ကမျိုးတော်ကနေဆက်ပြီးတော့ခီးဆက်လာခဲ့ပါ၏ဒီလိုနဲ့အနှစ်20လောက်ကြာတော့မျိုးတော်အနီးအတော့မှာဟိုက်တာဟောက်ရှာရင်လမ်းပြောင်းနေတဲ့ Flaren စီကိုကလေးလေးတယောက်ရောက်လာပါ၏ဟိုက်တာရှိနေတဲ့အိမ်ကိုခေါ်သွားပြီးအသက်ကြီးလို့အရက်ဖြတ်ထားတဲ့ဟိုက်တာကိုအခုမှအကျဉ်းစိုးတွေပြင်နေရလားလို့စားတော့နေပါ၏အဲ့ဒီကလေးလေးကဘသူလဲလို့မေးတော့စစ်ပွဲကြောင့်မိဘမဲ့ဖြစ်သွားလို့သူမွေးစားပြီးစောက်ရှောက်ထားတဲ့ Flaren လို့ခေါ်တဲ့ကောင်မလေးဖြစ်ကြောင်းရှင်းပြပါ၏သူစီရောဘာလို့လာလဲရလဲမေးတော့မျိုးတော်မှာပစ္စည်းလေးပါလေးဝယ်ရင်နင်းစီမာတင်နေတဲ့အကျွေးကိုမသိခင်ပြန်ဆက်ဖို့လာခဲ့ရလို့ Flaren ကပြပါ၏ဒါဆိုရင်မော်ဆီယာဖြစ်ဖို့အလားလာရှိတဲ့ Free Win ကိုမင်းရဲ့ခီးမှာခေါ်သွားပါလို့တောင်းဆိုပေမဲ့သူ့အတွက်ဝန်ရှုပ်တယ်လို့ဖြစ်နေပြီးစစ်ပွဲအတွင်းမှာလည်းမသေးသေးချင်လို့ Free Win ကညှိလိုက်ပါ၏ဒါဆိုရင်လည်းနောက်ထပ်တောင်းဆိုချက်အနေနဲ့အသက်ပြန်သွင်းနိုင်တဲ့ရှားပါတဲ့မော်ဆွမ်းအားတွေပါဝင်တဲ့မော်ဆာအုပ်တဲ့ဝက်ဆာကိုပေါ်ပေးဖို့တောင်းဆိုပြီးဒီလိုလုံးနိုင်ဖို့က4-5-6နှစ်လောက်ကြာမှဆိုပေမဲ့ Free Win ကတော့လက်ခံလိုက်ပါ၏တေမာမကြောက်ဘူးလို့ထင်တာကိုဘာလို့အခုမှဒီစာတွေကိုပြန်ဖော်ချင်နေရလဲမေးတော့သူအရင်ကားထက်တေမာကိုကြောက်လာရဆိုပေမဲ့မတိမ်မျိုးဖြစ်နေတာတော့မဟုတ်ပဲနည်းနည်းလောက်အသက်ရှင်နေလို့ပါလို့ဟိုက်တာပြပါ၏မော်ဆာအုပ်တဲ့ဝက်ဆာကိုဖွင့်ရင်အချင်းရမယ်ဆို Free Win ကိုလည်းမော်ပညာလေးတင်ပေးလိုက်ပါလို့တောင်းဆိုလို့တောထဲရောက်နေတဲ့ Free Win စီကို Free Win ကထွက်လာပါ၏
အတန်းငယ်သေးပေမဲ့မန်နာထင်းကျုပ်တဲ့နေရာမှာကျွမ်းကျင်နေပြီဖြစ်တဲ့ Fairy ရဲ့မော်ဆွမ်းကိုလွယ်လွယ်နဲ့အောင်ခံလို့မရပဲဟိုက်တာပြောထားတဲ့အတိုင်းတစ်ဖက်ကန်းကြောက်တော့မော်ဆွမ်းနဲ့ပြဖို့ကြိုးစားနေတာဖြစ်ပြီးကြောက်တော့မရောက်ခင်မှာမော်ဆွမ်းကကုံသွားလို့ဘလို့လေးကျရမလဲလို့မေးပါတယ်Flaring ကတော့အဲ့ဒါတွေထက်မော်ပင်ညောင်သဘောကျလာလို့မေးတော့သဘောကျပါရဲ့လို့ပြန်ပြရကြောင်းသူလည်းအတူတူပဲလုပ်ပြရပါတယ်အဝေးပြမော်တွေကမော်ဆွမ်းအပြင်ပြစ်လွတ်လိုက်တဲ့ပြားနဲ့အဲ့ဒါကိုထိန်းချုပ်နိုင်မို့လဲလို့သိရကြောင်းစောစောကလန်တော်မှာပြသွားတာကမော်ဆွမ်းပမာဏနဲ့ဒုံလုံးလိုက်တဲ့အားမလုံလောက်လို့ဖြစ်ပါတယ်ဘလောက်ပဲပါရမီပါပါအနည်းဆုံးနှစ်ချီလေ့ကျင့်ရတယ်ဆိုလို့အားငယ်သွားတဲ့ Flaring ကိုမင်းကမော်ဆွမ်းကိုထိန်းချုပ်တတ်ပြီးသားမလို့လေ့ကျင့်နေရင်လည်းရသွားပါလိမ့်မယ်လို့ Flaring ကအားပေးပါတယ်ဒီလိုနဲ့ပဲ Flaring နဲ့ Fairing ကမော်ဆွမ်းတွေလေ့ကျင့်လိုက်ဝက်စာတွေပေါ်လိုက်ဝက်စာတွေပေါ်လိုက်မော်ဆွမ်းတွေလေ့ကျင့်လိုက်နဲ့အချိန်နည်းနည်းနှစ်တွေကလည်းတဖြည်းဖြည်းကုန်ဆုံးလာပါတယ်တနေ့တော့ဟိုက်တာ Fairing လေ့ကျင့်နေရအဆင်ပြေလားလို့လာမေးပြီးသင်လွယ်တက်လွယ်တယ်ဆိုပေမဲ့အရင်အာယုံဆိုင်လွန်းတာတိတ်တော့မကောင်းပဲသူတာမန်မော်ဆရာအဆင့်အောင်မရောက်ခင်ဝက်စာဖော်ပြီးလောက်မှထင်တယ်လို့ပြပြပါတယ်အဲ့ဒီအချိန်မှာပဲအနောက်ကဟိုက်တာမိတယ်ပြီးအဲ့ရဘောကိုရောက်သွားပြီးမလို့ဝက်စာကိုမြန်မြန်ဖော်လိုက်မယ်ဆိုတာနဲ့တောထဲမှာလေ့ကျင့်နေတဲ့ Fairing ကိုဟိုက်တာအနားမှာပဲနေဖို့ Flaring ကလာခေါ်ပါတယ်အဲ့ဒီကြောင့်တော့နောက်ကျရင်ပြစ်နိုင်သွားပါလိမ့်မယ်ဆိုပေမဲ့ Fairing ကတော့နောက်မှဆိုရင်ဟိုက်တာကတည်သွားလိမ့်မယ်လို့ပြပြပါတယ်စစ်ပွဲအတွင်းမှာမိဘတွေမရှိတော့လို့ကိုယ့်ကိုယ်အဆုံးစီရင်တော့မဲ့ Fairing ကိုအခုတည်လိုက်ရင်နှမျောဖို့ကောင်းပါလေဆိုပြီးဟိုက်တာကတားခဲ့ပူပါတယ်သူကိုယ်တိုင်လည်းတငယ်ချင်းတယောက်ကိုဆုံးရှုံးခဲ့ရပို့ပြီးဒုက္ခရောက်နေတဲ့သူတွေကိုတွေ့ရင်မကူညီပဲမနေနိုင်တဲ့သူနဲ့မတူပဲရိုးသားတဲ့သူကတော့ဘဝကိုအေးအေးဆေးဆေးပဲဖျက်ဆီးခြင်းခဲ့ရဆိုပေမဲ့အခုသူတည်သွားမယ်ဆိုရင်သူတငယ်ချင်းတင်ပေးခဲ့တဲ့အဲ့ဒီတက်တီတွေခံယူချက်တွေအားလုံးကဒီကဘာပေါ်ကနေပြောက်သွားမှာမို့လို့မင်းမလည်းအဲ့လိုအမတ်တရားတွေရှိမယ်ဆိုရင်အခုတည်လိုက်တာနှမျောဖို့ကောင်းပါလေဆိုပြီးဟိုက်တာဆုံးမခဲ့ပါတယ်Fairing ကိုတယောက်တည်းထားခဲ့ရမှာစိတ်မချဖြစ်နေတဲ့ဟိုက်တာကို Fairing ကသူ့ကိုကယ်တင်ခဲ့တာနောင်နာမရစေပဲတယောက်တည်းရက်တည်နိုင်ပါလေဆိုတာကိုသက်သေပြချင်လို့အခုလိုကြိုးစားနေတာဖြစ်ပါတယ်။အဲ့လိုနည်းနဲ့ကျေးဇူးဆက်ချင်နေတဲ့ Fairing ကို Flaring ကလည်းငါတင်ပေးထားတာကိုအကုန်မှတ်မိရဆိုရင်ကြိုက်တာလို့ပြောခဲ့ပါတယ်။ဒီလိုနဲ့ Fairing ကကြိုးစားတဲ့ထက်ကြိုးစားလာပြီး Flaring ကလည်းဝက်စာကိုအမြန်ဆုံးပေါ်နေပါတယ်။ဒါပေမဲ့ဝက်စာပေါ်ပြီးတော့အထဲမှာအသက်ပြန်သွင်းတဲ့အကြောင်းတစ်စက်ကလေးမှမပါသလိုအဲ့ဒါကိုလည်းဟိုက်တာသိနေပြီးသားဖြစ်ပါတယ်။အခုအချိန်လောက်ဆိုရင် Fairing ကမင်းအတွက်အနောက်ရှက်မဟုတ်တော့ဘူးမလားလို့မိတော့မှသူ့ကိုတမင်အချိန်ဆွဲတာမှန် Flaring တီးလိုက်ရပါတယ်။ညနေအတိုင်းပဲသူ့မှာအချိန်အသိမကြံတော့လို့ Fairing ကိုခေါ်ပြီးဒီညပဲတရားထွက်သွားပါ Fairing ကိုနောက်ထပ်သူမြန်နိုးတဲ့သူတယောက်ကိုထပ်ပြီးတော့မဆုံးစေချင်ဘူးလို့ပြောရပါတယ်။ဒါပေမဲ့ Flaring ကတော့ Fairing ကနင်းကိုနှုတ်ဆက်ဖို့တောင်ပြင်ထားပြီးပြီမို့လို့ညမသေးခင်လောကမှာသူနဲ့အတူတူရှိနေပြီးအမတ်တရားတွေဗန်ဒီယာမှာမဟုတ်ဘူးလားလို့မျက်ရည်တွေနဲ့ပြောရပါတယ်။ဘာကြောင့်များ Fairing ကိုကယ်ခဲ့ရလဲလို့မေးတော့သူရဲ့ကောင်းဟိမဲတာဆိုရင်လည်းအဲ့လိုလုံးမှာပဲလေလို့ပြပြပြီးအဲ့အကြောင်း Fairing လည်းအဲ့လိုလုပ်ဖို့ဆုံးပြလိုက်ပါတယ်။ရဲအနေနဲ့လောက်ကြတော့တည်ဆုံးသွားပြီဖြစ်တဲ့ ဟိုက်တာရဲ့အုပ်စုပေါ်မှာအရက်တွေလောင်ပေးပြီး Fairing နဲ့ Fairing ကလည်းတောထဲကအိမ်လေးကနေထွက်လာခဲ့ပါတယ်။ဖျုံငင်းတစ်ခုမှာဖျုံသီးတွေရောမော်ဆွမ်းနဲ့သိမ်းပြီးအလုပ်ပြီးတဲ့အဖိုးအခအနေနဲ့ကတော့အဖေရီကိုနွေးနွေးလေးပြအောင်လုပ်တဲ့မော်ရလာပါတယ်။စားထွက်လာကြတဲ့ကပေါက်တွက်ကမော်ဆွမ်းတွေကိုပဲလိုက်စုနေတော့မော်ပညာတော်တော်လေးချစ်တာပဲလားလို့ Fairing မေးတော့အဲ့လောက်ထိတော့မဟုတ်ပဲ Fairing လောက်ပါပဲလို့ပြောရပါတယ်။ရာဒီယိုရောက်တော့အဖေတယောက်ကသူ့မှာပြန်သိပေးနိုင်တဲ့မော်မရှိပေမဲ့တကယ်တောင်းဆိုလို့ရမယ်ဆိုရင်ဆိုပြီးဟီမဲရဲ့ရုပ်ထုရှိကိုရောက်လာကြပါတယ်။ပြထားတာကြပြီးမို့လို့ဖုံတွေအလူလူတက်နေတဲ့သူရဲ့ကောင်းရုပ်ထုကိုဒီအသက်အရွယ်နဲ့ဘာမှလည်းမလုပ်ပေးနိုင်ပဲ။ရောမကောင်းဆိုးရတဲ့လာတိုက်တုံးကရဲဝန်းနဲ့ကာကွယ်ပေးခဲ့ပြီးအခုတော့ဘယ်သူမှတိတ်ကြည့်မဆိုင်ဘူးလို့ပြောပေမဲ့ Flaring ကတော့သူ့အပြစ်သူခံရတာပါလို့ပြောပါတယ်။ဘာကြောင့်လဲဆိုရုပ်ထုလုပ်ပေးမယ်ဆိုတော့မငင်းတဲ့အပြင်အင်ကြီးကအန်ရိုစတိုင်းနဲ့3ရက်လောက်ကြာအောင်လမ်းပြန်နေတဲ့ post တွေထုတ်ပြပေမဲ့နောက်ဆုံးတော့လည်းဗမာလိုကြီးပဲထွက်လာတာဖြစ်ပါတယ်။ရုပ်ထုရှင်တာဘယ်လောက်မှမကြပေမဲ့ဘေးမှာပန်းလေးတွေရှိရင်ပို့ပြီးတော့ကောင်းသွားမှာမို့လို့ Flaring ကသူ့အစွမ်းနဲ့လုပ်ဖို့ရင်းနေတော့ဟီမဲပြောခဲ့တဲ့စကားတွေကြောင့်ဘလူးမွန်ပန်းလုပ်ဖို့စဉ်းစားမိသွားပါတယ်။ဟီမဲမွေးရမရပန်းဆိုပေမဲ့တခါမှမမြင်ဘူးတဲ့ပန်းကိုဖန်တီးဖို့ကမဖြစ်နိုင်တော့အခက်တွေ့နေတော့အဖွားအဲ့ဒီပန်းဒီတောနတ်ထဲမှာပေါက်လေးပေါက်ထားရှိကြောင်းပြောရပါတယ်။ဒါပေမဲ့ရှားလွန်းလို့ဒီ14နှစ်အတွင်းတစ်ခါမှမမြင်ဘူးပဲ Fairing ကလည်းအစိပဲစားတတ်တဲ့စီးရွက်လေးတွေကိုတောထဲမှာပြန်လှုပ်ပေးလိုက်ပါတယ်။ဒီတောထဲမှာ Blue Moon ပန်းအောင်ရှာမဲ့ကိစ္စနှစ်တွေအများကြီးကြာသွားနိုင်လို့ Fairing ကတိတ်တော့သဘောမကျပဲဒီမဲ့အတွက်လာလို့မေးတော့သူ့အတွက်ပါလို့ Fairing ကပြပါတယ်။ဒါပေမဲ့ဆယ်စုနှစ်လောက်အထိတောင်မတွေ့တဲ့ရှားပါတဲ့ပန်းအောင်ပြန်ရှာဖို့ဆိုတာထင်သလောက်တော့လွယ်မနေပဲ။ဟိုနေရာရှာလိုက်ဒီနေရာရှာလိုက်ဟိုမော်ပေါ်လိုက်ဒီမော်ပေါ်လိုက်ဟိုချုံတိုးလိုက်နေပင်တိုးရတော့မထားသေးတဲ့စောင်းနှက်တဲ့ငယ်ကိုနှိုးလိုက်ရှာရင်းပွင့်ရင်းနဲ့ပဲအချိန်တွေအကုန်လာပါပြီ။6လကြာတဲ့အထိတောင်မတွေ့လို့ Fairing ကတော့စိတ်ညစ်နေပြီးရှိရတော့မသေးကြတဲ့အရာကိုရှာရင်အချိန်ပြုံးမနေသင့်တော့ဘူးမလားသူတွေးနေရပဲမှားနေပြီလားလို့အဖေကပြပါတယ်အဖေကတော့ Fairing ကသူတို့တက်အသက်ပိုကြီးသလိုပိုပြီးလဲရင်းချက်လို့ရိုးသားသားနဲ့ပြောပြလိုက်ရင်နားရဲပေးပါလိမ့်မယ်ဆိုပြီး Blue Moon ပန်းနဲ့ပုံစံချင်းနှိစက်တဲ့အစီလေးတွေကိုထုတ်ပေးလိုက်ပါတယ်
အဲ့ဒါကြောင့်ဒါရီယိုပဲရုပ်ထုပေးမှာစိုက်ခဲ့ဖို့စဉ်းစားနေပြီး Flaring ကတော့သူလဲနားလဲလို့နည်းနည်းလောက်ရှာပြီးရင်တော်ပါပြီလုံးနေလို့အဲ့ဒီနည်းနည်းလေးဆိုတာဘယ်နှစ်လဲမင်းနေတော့အစီလေးတွေကိုစီးရက်လေးရလာကြည့်သွားပါမော်ဆွားနဲ့ဂျီယာရဲ့အနောက်ကောင်နောက်ခံလိုက်ရင်ဘာလို့ဒီမော်တွေကိုလိုက်စုနေရလဲမေးတော့အီမဲရိုနဲ့ခီးရွယ်တုံးကပန်းကြီးဖန်နေတဲ့အချိန်ကိုပြန်သတိရသွားပါမကြီးမငန်နဲ့စော့နေတဲ့ဟိုနှစ်ယောက်ကိုကြည့်ရင်ဟီမဲက Flaring ကိုပန်းစီလေးကောင်းမှဆွပေးခဲ့ပြီးသူ့ဘာမော်ပဲတုံချီကျူးပေးတဲ့ငတုံးတစ်ကောင်ကြောင့်မှလို့ပြောရင်ရဲတိုက်တစ်ခုရှိကိုရောက်လာပါစီရက်ကက်စီကအပေါ်တက်သွားတာမို့လို့ရဲတိုက်ရဲ့ပေါ်ကိုပြန်တက်လိုက်တော့သူမွေးရမြေကအရန်လာတဲ့ပန်းလေးမို့လို့တရက်ကျရင်မင်းကိုလည်းပြကြတယ်လို့ဟီမဲပြောခဲ့ပူပြီးအဲ့ဒီပန်းလေးတွေကိုတကယ်မြင်လိုက်ရတဲ့အချိန်မှာတော့ဟီမဲကမရှိတော့ဘဲနောက်ကျသွားခဲ့ပြီးဖြစ်ပါတယ်Fairing ကမော်ပညာနဲ့ပတ်သက်ရင်ဘာလို့ဒီလောက်အထိဆရာထက်တန်နေလဲဆိုတာကိုနားမလဲပဲ Fairing လည်းလက်မလျှော်ပဲမော်ပညာကိုရွေးရတာမဟုတ်ဘူးလားလို့ပြပြတော့မှတခုခုကိုသဘောပေါက်သွားပါဒီလိုနဲ့ရုပ်ထုပေးမှာဘလူးမွန်ပန်းလေးတွေကိုဖန်တီးရင် Flaring ကဟီမဲရဲ့ရုပ်ထုပေါ်မှာပန်းစီလေးကိုပြန်ဆွပေးခဲ့ပြီးအဲ့ဒီရွာလေးကနေဆက်ပြီးတော့ခီးဆက်လာကြပါအလဲပိုင်းနေမြေကကုံသွဲမျိုးတော်တစ်ခုရောက်လာကြတော့ Flaring ကရိတ်ခါပြေးဖို့လူခွဲမယ်ဆိုလို့မတင်ကားတဲ့ Fairing ကဘာတွေဝယ်အောင်မလို့လဲလို့မေးလိုက်ပါဆေးဝယ်မလို့ပါဆိုပေမဲ့ရုပ်ကိုကြည့်ရနဲ့အမြဲတမ်းမလိုရရဲ့ဝယ်ပြီးမဟုတ်တာတစ်ခုခုလုပ်တော့မယ်လို့ထင်နေတဲ့ Fairing ကအနောက်ကနေလိုက်ချောင်းပါအနောက်ကနေတကားကောက်လိုက်ရင်နှစ်တရာလောက်ဒီအဝက်ကိုမလဲတဲ့ Flaring တယောက်အလားကုန်တိုင်းရှိမှအုံနောက်ကွဲမတက်စဉ်းစားနေလို့ Fairing ကပို့ပြီးတော့မတင်ကားဖြစ်လာပါတော်တော်လေးကြောင်စဉ်းစားပြီးတော့မှပစ္စည်းတစ်ခုဝယ်သွားပြီးဘာမှလည်းထူးဆန်းတာမဟုတ်လို့သူလည်းဈေးသွားဝယ်မလို့ Fairing ကပြင်နေတော့အနားမှာမိုးချူချူလေးတွေရောင်းနေဆိုင်ရှိလားဆိုတဲ့အတန်ကိုကြားလိုက်ပါဒီနားမှာရှိရဘာတစ်ခုမှမေးကြည့်ဖို့လို့လမ်းညွှန်ပေးလိုက်တော့မိုးချူချူလေးတွေမစားရတာလားနေအောင်ရှိနေပြီဖြစ်တဲ့ Fairing ကလည်းစူပုတ်ပြီးတော့အနောက်ကနေထလိုက်လာပါလူမိုက်တွေကြီးပြင်းနေတဲ့ဘားထဲမှာမိုးချွချွလေးရှိလာပေါင်းပြီးတော့ဒီမျိုးမှာအဲ့လိုဆိုင်တွေအများကြီးရှိတယ်ငါတို့လိုစဉ်းစားသူတွေကပို့ပြီးတော့တည်တာပေါ့ဆိုပြီး Flaring ကိုဆိုင်တစ်ဆိုင်ကိုညွှန်ပေးလိုက်ပါဒါပေမဲ့ Flaring ကစားတော့ဆိုင်အောင်မသွားပဲတဲခိုကန်ကိုပြန်နေပြီမို့လို့အခုထိဘာမှမဝင်ရသေးတဲ့ Flaring ကလည်းတိုးနဲ့ဝယ်ပြီးတော့တဲခိုကန်ကိုပြန်လာပါFlaring ကဒီနေ့တော့ကျွာလေးကိုသွားကြမလားဆိုတော့ Fairing လည်းစားတော့ဆိုင်အောင်လိုက်လာပြီးသူတန်တဲ့ဝင်မိခဲ့လို့လည်းတောင်းပန်လိုက်ပါရောက်လာတာပတ်စံအောင်ရှိရလားဆိုတော့ငါမှချိတ်စုထားရတယ်ရှိပါတယ်လို့ပြပြီး Flaring ကတော့အကာပူတင်မဲ့စားမှာမလားဆိုတော့ဟီမဲရိုနဲ့ခီးထွက်တော့အချိန်အောင်ပြန်သတိရသွားပါသူအဲ့ဒီပူတင်မဲ့စားမယ်ဆိုတာဟီမဲကသိနေပြီးသူကတော့ဘသူအကြောင်းမှတေချာမသိလို့ဒါဆိုရင်လည်းသိအောင်စူးစမ်းဖို့လို့ပြခဲ့ဘူးပါFlaring ကသူက Fairing အကြောင်းဘာမှမသိလို့ဘာကြိုက်လဲဆိုတာမစဉ်းစားတတ်ဘူးဆိုပြီးလက်ဆောင်လေးပေးတော့မှဒီနေ့ကသူ့ရဲ့မွေးနေ့မှာ Fairing မှတ်မိသွားပြီးလက်ဆောင်ကတော့ကလစ်ကလေးတစ်ခုဖြစ်ပါတယ်လူတွေရဲ့ခံစားချက်ကိုနားမလည်တတ်တဲ့ Fairing ကဘလောက်ပဲတုံသူ့အကြောင်းသိအောင်စူးစမ်းနေရဆိုတာနဲ့တင်အရန်ပြောမိပါတယ်လို့ Fairing ကပြပါတယ်ဒီလိုနဲ့မနှက်ပြန်တော့ Fairing ကအဲ့ဒီကလစ်ကလေးနဲ့ခီးဆက်လာပြီးဒီခီးမှာရေရချက်လေးပါလေးများမရှိဘူးလားလို့ Fairing ကမေးတော့မော်ဆွမ်းလေးတွေစုမှခီးဆိုပေမဲ့ဖြစ်နိုင်မယ်ဆိုရင်ဟီမဲရိုနဲ့သွားခဲ့ဘူးတဲ့ခီးလေးကိုအားလုံးပြောင်းမသွားခင်ခြေရပြန်ကောက်ချင်တယ်လို့ပြပါတယ်16နှစ်ပြည့်ပြီဖြစ်တဲ့ Fairing ကအရက်ပိုရှိလာပြီးအိုပိုင်းနေပါကြီးလာပေမဲ့သူကတော့2000ကြီးနေပြီးအခုထိဇီတိအဆင့်အမတက်လို့စိတ်ညစ်နေပါအလဲပိုင်းနေမြေတော့တစ်ခုရောက်လာတော့ Fairing ကိုကာကွယ်ရေးမော်3လကျွမ်းကျင်အောင်လေ့ကျင့်ပေးနေပါဒါပေမဲ့ Flaring ကတော့အကာအကွယ်တွေကြားတွေကိုလွယ်လွယ်လေးဖောက်ပြလိုက်ပြီးပို့ပြီးတော့ကျွမ်းကျင်အောင်ခက်ကြမ်းကြမ်းလေးလေ့ကျင့်ပေးလိုက်ပါကာကွယ်ရေးမော်ကစွမ်းသာထပ်ပေမဲ့မန်နာတွေအများကြီးစားလို့နေရာအကျဲကြီးကြရတော့အကြာကြီးသုံးတာတော့လုပ်လို့မရပဲရန်သူပြစ်မှတ်ကိုအတိအကျကာကွယ်နိုင်ဖို့လိုပါလက်ခဲလာတဲ့မော်တွေကိုအကာအကွယ်မော်တစ်ခုနဲ့တင်ကာကွယ်နိုင်တာပေါ့ဆိုတော့ငါပေးထားတဲ့မော်သမိုင်းစာကိုမဖတ်ဘူးမလားညာကြရင်ငါကိုယ်တိုင်ဖတ်ပြမယ်လို့ Flaring ကပြပါဒီလိုနဲ့သူတို့ရှာနေတဲ့ရွာကိုရောက်လာတော့ Flaring ရောက်လာရဲဆိုတာနဲ့အဖိုးတယောက်ကခေါ်ချိတ်ပိတ်ထားတဲ့နေရာကိုလာချတာဆိုရင်သူလမ်းပြပေးပါမယ်လို့ပြပါခေါ်ဆိုတာကတော့လွန်ခဲ့တဲ့20လောက်တုန်းကဒီနယ်မြေမှာတောင်းကျမ်းနေတဲ့နဆိုးတစ်ကောင်ဖြစ်ပြီးဟီမဲရိုကအဲ့ဒါကိုချိတ်ပိတ်ပေးခဲ့သလိုအခုလည်းချိတ်ပိတ်ထားတာပြတ်တော့မှမို့လို့စစ်ဆေးဖို့လာခဲ့တာဖြစ်ပါFlaring လာမယ်ဆိုတာကိုသိနေတာကလည်းရွာကိုနှစ်တိုင်းလာလဲခဲ့ဘူးတဲ့ဟီမဲကသူကရွာကိုမျက်နှာလွှဲထားမှာမဟုတ်လို့ဂျိပိတ်ထားတာပြက်ခန့်နေကြရင်သူရောက်လာပါလိမ့်မယ်လို့ပြခဲ့လို့ဖြစ်ပါတယ်ဂျိပိတ်ထားတဲ့နေရာကိုရောက်တော့ကြည့်အောင်နဲ့တဲ့အချင်းအားသိမ့်မကြံတော့အကြောင်းမနှက်ပြန်ပဲဂျိပိတ်ထားတာကိုပြဖို့ဆုံးဖြတ်လိုက်ပါဘာလို့မတက်ပဲဂျိပိတ်ခဲ့ရလဲလို့ Fairing မေးတော့ခွားဆိုတာမကောင်းဆိုးအားဘရင်အဖွဲ့တွေကအကျန်းလုံးမော်ဆရာဖြစ်ပြီးသူကိုယ်တိုင်တီထွင်ထားတဲ့ Zotrat ဆိုတဲ့အစွမ်းကလည်းဘဲအကာအကွယ်ကိုမဆိုးပြတ်သွားနိုင်လို့လွယ်လွယ်နဲ့အနိုင်ယူလို့မရပဲအဲ့ဒါနဲ့ပဲလေပွားများစွာတေးခဲ့ရဘူးလေလို့ပြပါအဲ့ဒါကြီးကဆောင်းရမ်းတန်မှလွန်းတာမဟုတ်ဘူးလားဆိုတော့အဲ့လိုတန်မှလွန်းလို့ပဲအခုလိုဖြစ်သွားစေရဖြစ်ပြီးမနှက်ပြန်ကြရင်နားလဲသွားမှာမို့လို့အေးဝါအိတ်ဖို့ပဲ Flaring ကပြပါဒီလိုနဲ့မနှက်ပြန်ရောက်တော့ဂျိပိတ်ထားတာကိုပြန်ပြလိုက်သလိုမကောင်းဆိုးအပင်ကလည်းတည်သွားပြီမို့လို့လက်စားချေဖို့အတွက်ခွားကသူ့ရဲ့ Zotrat ကိုသုံးပြီးတော့တိုက်ခိုက်လိုက်ပါ